ja. Kata en sak så vi tar med nå. Pada saya mesu ini, ini unsur omaruah, ini pelajar yang saya mesu pemain. Ini dia saya dijaga di mana. Kalau tu ye, ini pelajar, siaga, masa tung kui na. Kalau tu ye, siaga masa tung kui utai na ini. Siaga masa tung kui. Apalih ni ni di dua bisu ni no, amal amal masa suai si aci ni lori, amal ni channel ni no. Hello, ni kau bicara suai lagi ni. Ini ngaji tung kui mana ni? Ini ada ngaji tung kui o, tung wang wang ni. Ngaji tung kui tung wang ni. Nasi caw kita mah kongah, no? Aduh, tu dua warna ni, no? Aduh, ni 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 yang biasa mesui dia sih dah ngasih tongkui, taka tu go dua warna dah, no? No? Dia sih dah maru tua mah ngasih tong jatuh mah ngah, ya, no? Ngasih tong jatuh mah ngah tahu dua warna dah. Ayo dua wajah ni ni ane, apa aku tahu mana ni pelajar sih dia cakap suai lai me. Kalau sih elom hau, nenek sih dia suai lai dah no. Saya minta misi lu sih, di ngaji tung kui ye di pelajar no. Asal semua ni bila mah di mimpi aku, sih dia suai tung ati suai me. Kalau di tahu ngah, ni sah bila di mimpi aku sih dia tung ati. No, di jauh suai me no, sih tung no. Jadi soalan mana? Eh, lor dia siapa lau kita tahu mana soalnya? Dia tu. Eh, lor di bawah itu dua. Alu bawah soal mana? Di bawah mana tiga bida soal tua. Mana yang Chinese jam lalu tiga bongsan kita tahu mana? Ya, no. Eh, lor mana dua bongsan kita tahu tiga bongsan, no. Eh, lor apa yang bila solusinya? Aku di ni, ni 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 bila mana aku soal mana? Kalau soal mana soalnya sesenti soal mana malu, no? Aku sesenti senai me, bi ini sesenti ne, di bawah ini usah me, bi di bawah ini usah me, dah me no, asal ini tu ye bongsa ngah di lori kita me, dah no, alu yang tapi solusi ini amaruah di sana ni awak ni ane di bawah gua di sana ni ane di bawah gua naik sendiri me me. Kalau di nari aje aku, amalwa naik malai me. Tadi aku mah pula be, tadi ustaz yang nabi wa, tuah siling lu sih, pagu payah me amal kali no. Kalau tadi ustaz yang nabi me, tiba gule amalwa naik sendiri aku malai me. Ya me no. Kalau tuah siling misoi, di amal kali aku ne, di sana amal kali a, makai be. Ya me lah. Kalau jaga, pertan, bidua bi. Kalau di kau sana dekah jai amalwa, pesan nacanya ya me. Kalau di bawah sih. อุ้มมาอ้วนเนี่ยพยายามสั่งเมโซย์อ้วนจะเช็ดพยายามจะเช็ดเนี่ยพยายามเองแต่ยังไม่ใช่ชาวจีนเนี่ยส่วนจะเช็ดหาเรื่องเนี่ยเองปีอามาลุไลน์เนี่ยเช็ดเนี่ยเองไลน์เนี่ยเทเนมาโชว์โชว์ปวดเนาะแล้วไปสาวเนี่ยเช็ดพยายามเองไลน์เนี่ยเช็ดพยายามเองอามาดีดีมาโชว์สาวเนี่ยมาโชว์ดาวเบบูกัวกูโชว์สาวเนี่ยโทรไปเรื่องเนี่ยเองยามันเนาะแล้วอามาก็จะดีเว้ยเนี่ยชาไลน์เองโอเคแล้วทารีอีเนี่ยไรยามเนาะแล้วอามาลุเนี่ยไลน
ွဲမယ်။သွားကြဘယ်လိုဆွဲမလဲဆိုရင်အမတို့ကအရှည်90 cm ရှိမယ်။အမြင့်ကတော့5 cm ပြားကိုဘာလို့ဆိုခောက်ပြီးတော့မှသူ့ကိုခြုံမှာမို့လို့နော်။အဲ့တော့90နဲ့5နဲ့ကိုအမတို့လေးတောင်ဆက်ဆက်ပေါင်းခတ်လိုက်မယ်။ခတ်လိုက်ပြီးပပတ်လေး1 cm ချုပ်စာထုတ်ပေးလိုက်ရင်ဒါကဂျူးအတွက်ရသွားမယ်ဆိုတော့ပတ်တံဆွဲပြားတော့ကိုယ့်ကိုဆွဲမယ်။ပိတ်စာမှာတစ်ခါလေးညှက်လေရရတယ်နော်။အဲ့တော့ဒီဥစ္စာဂျူးတွေကတော့ဘယ်လိုပဲညှက်မလဲဆိုရင်အမတို့ပိတ်စာတစ်ခုဆိုရင်ရပြီ။โอเคเนาะအဲ့တော့ပတ်တံလေးရဒါပဲဆွဲကြည့်ကြပါเนาะအဲ့တော့ဒါကပတ်တံပြီးသွားပြီပတ်တံပြီးသွားပြီဆိုတော့အမတို့စားညက်လိုက်ကြမယ်โอเคအဲ့တော့အမတို့ဒီမှာပိတ်စားညက်ပြီးပြီပိတ်စားကနှစ်ချက်ညက်ထားတယ်เนาะဒါကအမတို့အအောင်ဆက်ပြီးချုပ်ပြောင်းဖြစ်တဲ့အတွက်ဗျောင်လေးရဲ့အကွက်လေးရဲ့ဒစားစီညက်ထားတယ်ပြီးရင် line နှစ်ချက်ညက်ထားတယ်
စီးတွေလိမ့်ထားတယ်ပြီးနိုင်စက်ဒီအမှတ်ကလေးလေးစန္ဒာမြင်းလေးတွေပါတယ်เนาะနိုင်နေနှစ်ချက်ပိနှစ်ချက်ပြီးရင်ဂျိုးအတွက်အမှတ်ဒီမှာ50 cm 5 cm ပတ်လည်းဝမ်းချုပ်စာနဲ့ဂျိုးအတွက်ပိစာတစ်ချက်ညှက်ထားမယ်ဒါပြတော့အမှတ်ကအပေါ်မှာဒီဇိုင်းဖြူချင်တဲ့အတွက်အိတ်ကက်ဒီလေးထဲမှာမို့လို့အိတ်ကက်စာလေးညှက်ထားတယ်ကွက်ကိုစိတ်ကြိုက်ပုံစံထည့်လို့ရတယ်ဟမ်းမိတ်လေးတွေထို့ထို့အဲအိတ်ကက်လေးပဲထည့်ချုပ်ချုပ်ပေါ့เนาะအဲ့လိုမျိုးလေးလုပ်လို့ရတယ်အမှတ်ကဟမ်းမိတ်မထိုးတော့ဘူးဒီခါကျရင်အိတ်ကက်လေးပဲထည့်ချုပ်မဲ့အတွက်ဒါလေးကိုညှက်ထားပေးတယ်ဟုတ်ပြီအဲ့တော့အမတို့စာချင်ကြမယ်နော်ချုပ်မယ်ဆိုလို့ရှိရင်အရင်ဆုံးမလုပ်ရမလဲဆိုရင်ဒီကျိုးကပေါ့နော်ကျိုးကတော့အမတို့ကပပတ်လဲမလုပ်ပါနဲ့ဆိုရင်ဘောက1စက်ကြီးကိုခေါဒီဘက်1ကိုခေါဒီဘက်1ကိုခေါကျိုးကိုအချောငုံအဲ့လိုမှမဟုတ်ရင်လည်းဒီလိုမျိုးကျိုးကိုနှစ်ခုခေါပြီးတော့အမတို့ဒီမှာ1စက်ကြီးကိုချုပ်လိုက်မယ်ပြီးရင်လှန်ထုတ်ယူမယ်ဒီအနားသားလေးတွေကိုတင်လိုက်ရတယ်ရောဒီအနားသားကိုတင်ရခတ်မယ်ထင်ရင်တခါနဲ့ဒီလို1စက်ကြီးခေါထားပြီးတော့သူ့ကိုဒီလို1စက်ကြီးအချောငုံလှန်ထုတ်လိုက်မယ်အနားလေးကိုပဲဒီဘက်ပေးလိုက်မယ်ဆိုရင်လည်းဒါရှိမှအဲ့ဒီလက်တာကအများကြီးချုပ်ခဲ့ပြီဆိုတော့ကျိုးကတော့ချုပ်တက်မယ်ထင်တယ်เนาะအဲ့တော့ဒါလေးကကျိုးချုပ်ထားမယ်ဒီကောင်အိတ်ကက်လေးတက်ကတော့ကိုကျင်းတဲ့ဒီဇိုင်းပေါ်ထားတဲ့အတွက်အပေါ်ခေါက်စာခေါက်မယ်ဘေးထောက်လည်းသူ့ရဲ့1စက်ဒီချုပ်ဖို့အတွက်ခေါက်စာလေးတွေခေါက်ပြီးမြို့တိုက်ထားမယ်အဲ့တော့ဒီနှစ်ခုရပြီเนาะအဲ့တော့ဒီရဲ့ပိတ်စားနှစ်ခုကိုမှတို့ချုပ်မယ်ချုပ်မယ်ဆိုရင်အရင်ဦးဆုံးတစ်ခုနဲ့လိုင်းနေတဲ့အရင်အချောငုံမယ်เนาะချောငုံတဲ့ခါကျရင်လာလာချင်းညာကျင်းဆိုင်ထပ်မယ်လာလာကြည့်မယ်ဆိုင်လိုက်ထပ်ပြီးတော့သူ့ငုံတဲ့ခါကျအမတော့ဘယ်နှစ်ဖက်ပဲငုံပါလဲဆိုတော့ဒီ43စင်တီနှစ်ဖက်ကိုပဲငုံလိုက်မယ်ဒီအောက်ဖက်ကိုလွှတ်ထားအောင်မယ်နော်43စင်တီနှစ်ဖက်ကိုပဲအရင်ငုံမယ်ရမယ်နော်အဲ့တော့အမတို့ကဒါလေးငုံမယ်အဲ့တော့အတူတူပဲဒီနှစ်ခုလုံး43စင်တီနှစ်ဖက်ကိုဒီတွိကန်အချုံလေးပေါ့အချုံလေးဖြစ်သွားတဲ့နှစ်ဖက်ကိုပဲအရင်ငုံလိုက်မယ်ငုံပြီးလှန်ပြီးမြို့တိုက်မယ်တခါတယ်နော်ငုံပြီးချုပ်စားတွေပါညှက်ထုံရင်ထုံပေါ့ထုံပြီးမှလှန်မြို့တိုက်မယ်ဒီအောက်ဖက်ကိုလုံးဝလွှတ်ထားပြအောင်နော်သူ့ကိုမချုံနဲ့အောင်โอเคအဲ့တော့အမတို့ဒါလေးချုပ်လိုက်ရအောင်နော်။ဟေးအဲ့ဆိုရင်အမတို့ဒီမှာကျူကအချောလေးချုပ်ပြီးသွားပြီနော်။ပြီးရင်ဒီမှာခဏကပြောတယ်လိုင်းနေနဲ့နော်ပိတ်စာနဲ့ကိုအမတို့ထရီကန်ဘက်ကိုအချောငုံပြီးပြီးဒီအောက်ကိုဖွင့်ထားရတယ်နော်။အဲ့တော့အမတို့ကပြီးသွားရင်နော်သူ့နှစ်ဖက်ကိုပြီးဆိုတော့မှဒီကောင်ငုံမယ်ပေါ့နော်။ငုံမယ်ဆိုရင်ခုနတည်းကတခါကလေးငုံလို့တော့လည်းရတယ်။ဒါပေမဲ့ဒါကတစ်ခုပြီးတစ်ခုပြလိုက်တာပေါ့နော်။ဘာလို့ဆိုငုံတဲ့ခါကျရင်သူ့အမတို့ကဘာလို့ရမလဲဆိုရင်နည်းနည်းလေးဖွင့်ထားခဲ့ရမယ်။ဘာကြောင့်လဲဆိုရင်ပြန်လှည့်ပြီးတော့မိဘူတိုက်ဖို့အတွက်နော်။အဲ့တော့ငုံမယ်တဏီယာမှာဆိုတဏီယာမှာဆိုဒီမှာတောင်းဒီမှာတောင်းဖြစ်နေတဲ့အတွက်ဒီလိုတစ်ဖက်ချမ်းရဲ့ဒီအလယ်မှာချမ်းခဲ့ပြီ။အဲ့ဒါဆိုရင်ပြန်နေရလွယ်တယ်။မဟုတ်ရင်ကျတော့အမတို့ကဒီလိုတောင်းဒီမှာသွားချမ်းလိုက်ရင်နေရခက်တယ်။အဲ့တော့ဒီအောက်ကိုပိတ်လိုက်မယ်နော်။ဒီအောက်ကိုပိတ်မယ်။ဘာလို့ဆိုအမတို့ခုနဒီထဲမှာတချောင်းပြန်နေသေးရအောင်။ဒါလေးညီကတချောင်းပြန်ပြီးပြန်နေချင်တဲ့အတွက်ဒီကောင်ချမ်းထားတာ။ချန်ထားပြီးတော့ဒီလိုမျိုးတန်လိုက်တာမဟုတ်လို့ရှိရင်ဒီသားလေးကတခြားညီအောင်ပြန်နေလို့မရဘူးနာနာသားလေးကပြီးအနာနဲ့မှမို့လို့သူ့မိဘတိုင်းညီအောင်အမကဒီအခန်းဘက်မှာဒီကြောင်ပြန်နေထားတယ်နော်အဲ့တော့ရုပ်စာတွေကိုဖူးပိတ်လိုက်မယ်ပိတ်ရင်ခြံခဲ့ပဲပြီးရင်လန်ထုံမယ်မိဘတိုင်းမယ်အစတားအကုန်ချောဖြစ်သွားမှာโอเคအဆိုရင်အမတို့ဒီမှာနော်အချောငုံပြီးသွားပြီအောက်ဖက်ကိုလည်းနော်ငုံပြီးသွားပြီဒီမှာနှစ်ဖက်လုံးငုံပြီးသွားပြီငုံပြီးသွားပြီဆိုလို့ရှိရင်အခုဒီကောင်ကိုအမတို့ဒီမှာ9စင်တီချန်ထားခဲ့တဲ့အမှတ်ရှိရနော်အဲ့ဒီအမှတ်ကလေးကိုအမတို့ဒီအပြင်ဘက်မှာပြန်ပြီးတော့မှတ်လိုက်လည်းရတယ်ဒီအမှတ်လေးကိုကြည့်လည်းရနော်အဲ့ဒီအမှတ်ကလေးအတိုင်းအခုအမကကျတော့အကွက်ကလေးကလာထက်မှာဖြစ်တဲ့အတွက်အဲ့ဒီမှတ်ရဲ့အဆုံးကိုအမကဒီအကွက်ကိုလာထက်လိုက်မယ်နော်အဆိုရင်ဒီမှာသူ့အညီလေးနော်ဒီအောက်ချင်းနဲ့ဒီအောက်ချင်းနဲ့အညီလေးယူဒီမှာထပ်နော်ထပ်ပြီးသွားရင်သူ့ဒီနားလေးမှာအမတို့တချောင်းနင်းလိုက်မယ်နော်ရမယ်နော်ဒီအလေးကိုတခြားမင်းပြီနော်โอเคအဲ့ဆိုရင်အခုဒီအလေးကိုနင်းလိုက်မယ်နော်အဲ့ဆိုရင်အမတို့ဒီမှာနင်းပြီးသွားပြီနော်နင်းပြီးသားဆိုဒီလိုလေးဖြစ်သွားပြီဖြစ်သွားပြီဆိုရင်ဒီဘက်ကိုလည်းအဲ့လိုပဲနင်းမယ်နင်းမယ်ဆိုရင်ဒီကောင်ကိုသူ့ရဲ့9စင်တီအမှတ်နဲ့သူ့ရဲ့အမှတ်နဲ့ထပ်မယ်ထပ်ပြီးတော့ဒီဟာကိုလည်းနင်းမယ်နင်းတဲ့ခါကျရင်ဒီနားလေးမှာသူ့ရဲ့ဒီအကြလေးကိုညှိပေးရမယ်နော်ရတယ်နော်အဲ့ဆိုဒီဟာလေးကိုလည်းတခြားအမတို့နင်းလိုက်မယ်နင်းတဲ့ခါကျရင်ဒီဟာမပါတော့ဒီဟာလေးကိုဖောက်ပြီးတော့ဆောက်ထည့်လို့ခွင်းလိုက်ထည့်နေနော်โอเคအဲ့ဆိုရင်အမတို့နှစ်ဖက်လုံးနင်းပြီးသွားပြီနော်ဒီမှာနော်ဒီဘက်ကနင်းပြီးပြီဒီဘက်ကနင်းပြီးပြီအဲ့လိုလေးဖြစ်သွားပြီပြသားပြီဆိုလို့ရှိရင်အမတို့ဒီအထဲလေးကိုငုံတော့မယ်ငုံမယ်ဆိုရင်ဒါကိုရောင်းမြန်လန်လိုက်မယ်ရောင်းမြန်လန်ပြီးတော့သူ့နင်းထားတဲ့အတိုင်းနော်ဒီဟာလေးကိုလည်းအညီယူမယ်အဲ့တော့ဒီကအချောလေးလည်းချုပ်ထားတာဖြစ်တဲ့အတွက်အမတို့ကဒီကောင်လေးကိုတခြားအညီထပ်မယ်ထပ်ပြီးတော့ဒီအောက်ကိုတချောင်းလိုက်ပြီးတော့အညီလေးတချောင်းပိတ်ပြီးတော့နင်းလိုက်မယ်နော်နည်းနည်းလေးတော့ထူမယ်သူကနော်
เนเน่ลิโรทูเมเนเน่ลิบูซาบิโรเนมเบบะไอโรเดียลิโรอันนี้ดิชาทับิโรเดี๋ยวเช้าเนี่ยไล่ไหมเนาะเช้าเนี่ยนะค่ะใจมาเราดีมาเช้าสาก็ดีเช้าทับิโรด้วยตู้กับิโรเนมเบเด็กเรานะมาเช้าสาเนี่ยจีเช้าจีเนสเนสโซเรียงงูเนี่ยอันนี้เช้าสาเหตุวัวเป็งงงขยะไหมเนาะอะคุโรอามาก้าเดี๋ยวสาก้าอัดจีงงูไทยด้วยเอาหน้าเดียวกับิโรยาวอันนี้ไล่เทงไล่ไหมเนาะไอโรมาเราดีมานิมิดวายเนาะนิมิดวายวิ่งมาเนเน่คุณเนี่ยไล่เด้นิ
ပြီးရင်ဒီဘူးလေးတိုင်လိုက်နော်ဒီထောင်လေးလေးတေချာထုတ်နော်ဒီမှာဖြုတ်အပ်လေးတို့ပါလေးနဲ့ตาလေးထိန်းပြီးတော့ထုတ်ပေးမယ်เอ๊ะจู๊ดว่ะเนี่ยထိန်းထုတ်ပြီးเนาะอายาปายาထုတ်ထုတ်ထလိုက်တာဒီမှာเนี่ยပြည့်အဲ့ဒီจู๊ดပါလေโอเคเนาะอ่ะဆိုရင်ဒါလေးကိုတိချထုတ်ပြီးတော့မိဘူးတိုက်လိုက်မယ်เนาะအမအသွားပြီးရေเนาะအဲ့တော့မိဘူးတိုက်ပြီးသွားရင်ဒီမှာကသူကအဲ့ပုံစံလေးရဒီလိုလေးဖြစ်သွားပြီဖြစ်သွားပြီဆိုရင်မတော်ဒီမှာလွယ်ဖို့အတွက်ကြိုးတက်မယ်ကြိုးတက်မယ်ဆိုရင်ဒါအလှပဲတင်းနေမှာမြေတွက်ဒီရဲ့အလေကောင်တက်တက်မှာเนาะအလေကောင်တက်တက်မှာဒီနားလေးမှာကြိုးကိုဒီလိုတင်းမယ်အမပထမဆုံးတင်းထားပြီးတဲ့ဒီလိုမျိုးပုံစံတုပ်ဖက်လေးတစ်ခုရှိတယ်အဲ့ဒီအတိုင်းပဲเนาะအဲ့တော့သူ့ကိုဒီမှာလေးလောင်းကွက်လေးနင်းလိုက်မယ်တိချခိုင်းအောင်ဒီဘက်ကိုလည်းကြိုးရလာမယ်အဲ့လိုပဲနှစ်ဖက်နင်းလိုက်မယ်เนาะโอเคအဲ့ဆိုရင်အမတို့ဒီမှာအိတ်ကလေးပြီးသွားပြီเนาะဒီလိုလေးဖြစ်သွားပြီဒါလေးကလွယ်ကြည့်မယ်ဆိုရင်လည်းအရန်လာပါတယ်အဲ့တော့ဒါလေးလွယ်ကြည့်ပါတကယ်လို့ဒီနေရာလေးမှာကွာကိုကျေတိဘက်ကလေးတွေပါလေးထည့်ဆွချင်လည်းရတယ်အမတော့ဒီတိုင်းလေးပဲထားလိုက်မယ်အဲ့ဆိုရင်ရသွားပြီโอเคเนาะအဲ့ဆိုရင်ဒီမှာဒါလေးချုပ်ကြည့်ကြပါမရရင်ပြန်လာမိပါအထင်းမှာလည်းသူကအချောကလေးနဲ့เนาะโอเคတယ်เนาะ